မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ29ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်အရေးကြီးသတင်းကတော့ကိုကန့်တက်မတော် MNDAA တောင်းတက်မတော် DNLA နဲ့အာရခတက်တော် AA တို့ညီနောင်မဟာမိတ်၃ဘွဲ့ဦးဆောင်ပြီးတော့ဖော်ဆောင်ခဲ့ကြတဲ့1027စစ်စင်ရေးဟာအော်တိုဘာလ29ရက်နေ့မှာတစ်နှစ်ပြည့်မှာဖြစ်ပြီးတော့26ရက်နေ့ညနဲ့28ရက်နေ့မနက်တို့မှာစစ်ကောင်စီကလေကြောင်းစစ်စင်ရေးကိုအင်အားအလုံးရင်းနဲ့ပြုလုပ်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်တပ်အာဏာသိမ်းမှု999ရက်မြောက်နေ့ဖြစ်တဲ့2023ခုနှစ်အောက်တိုဘာလ28ရက်နေ့မနက်အစောမှာညီနောင်၃ဘွဲ့ဦးဆောင်တဲ့မဟာမိတ်တပ်များဟာကိုကန့်ဒေသတောင်ဒေသအပါအဝင်ရှမ်းမြောက်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းအများအပြားကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလာအနေငယ်အတွင်းမှာမျိုးပေါင်း20ဝန်းကျင်စစ်ကောင်စီတပ်စခန်းယာနဲ့ချီပြီးတော့သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်2024ခုနှစ်ဇန်နဝါရီလမှာညီနောင်၃ဘွဲ့နဲ့စစ်ကောင်စီတို့တရုတ်နိုင်ငံရဲ့ဖိအားပေးမှုကြောင့်အပြစ်ခတ်ရက်စဲခဲ့တော်လဲစစ်ကောင်စီကစစ်ပြင်ဆင်ခြင်းလေကြောင်းတိုက်ခတ်ခြင်းအပါအဝင်အပြစ်ခတ်ရက်စဲရေးစာချုပ်ကိုချိုးဖောက်တယ်ဆိုပြီးတော့1027စစ်စင်ရေးဒုတိယဘိုင်းကိုအခုနှစ်ဇွန်လ25ရက်နေ့မှာပြန်လည်စတင်ခဲ့ရာအရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခအခြေစိုက်ရာလာရှိုးမြို့ကို MNDAA ကသိမ်းပိုက်နိုင်ခဲ့ပြီးတော့နောင်ချိုမိုးကုတ်မိုးမိတ်တီဘောကြောင်မဲမြို့များကို TNL ကသိမ်းပိုက်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးရမခစစ်တိုင်းနဲ့မြို့ရွာများဆုံးရှုံးခဲ့ရတဲ့စစ်ကောင်စီတပ်ဟာဩဂတ်စ်လကုန်ကစပြီးတော့လာရှိုးမြို့အပါအဝင် MNDAA TNL ထိန်းချုပ်ဒေသများကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုများဇက်တိုက်ပြုလုပ်ခဲ့ရာအရသာပြည်သူများစွာတေဆုံးခဲ့ရတယ်လို့သိရပါတယ်အော်တိုဘာလ25ရက်နေ့တရက်အတွင်းမှာလာရှိုးမြို့ကိုလေကြောင်းတိုက်ခိုက်မှု6ကြိမ်ပြုလုပ်ခဲ့ရာအရသာပြည်သူတေဆုံးထိခိုက်မှုတွေထပ်တိုးလာခဲ့တယ်လို့သိရပါတယ်ဒါအပြင်25ရက်နေ့ညကလည်းတိန်နီမြို့ကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့သေးတယ်လို့သိရပါတယ်လာရှိုးနဲ့တိန်နီလေကြောင်းတိုက်ခိုက်ခံရမှုမှာပြည်သူအနည်းဆုံး2ဦးသေဆုံးက6ဦးဒဏ်ရာရရှိခဲ့ပြီးတော့ဒဏ်ရာပြင်းထန်သူများလည်းပါဝင်တယ်လို့လာရှိုးဒေသသတင်းရင်းမြစ်ကပြောဆိုထားပါတယ်26ရက်နေ့ညမှာတော့10စီးလောက်တက်မယ်လို့ကြားထားတယ်28ရက်နေ့မနက်မှာလည်း1027တက်နှစ်ပြည့်မှာလေ28ရက်နေ့မနက်လဲကျဲမယ်လို့ကြားတယ်လို့လာရှိုးဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်စစ်ကောင်စီအနေနဲ့တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယိနဲ့ဩဂတ်စ်လလယ်မှာတွေ့ဆုံပြီးတဲ့နောက် MNDAA TNL နဲ့ KIA ရဲ့နယ်မြေများကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုများတိုးပြီးတော့လှုပ်ဆောင်လာတယ်ကိုတွေ့ရပါတယ်စစ်ကောင်စီကလေကြောင်းစစ်စင်ရေးနဲ့စစ်ရေးအရာဖိအားပေးပြီးတော့ MNDAA ကိုလာရှိုးကနေစုတ်ခွာရန်ဆောင်ရွက်နေတယ်လို့တရုတ်အစိုးရကလည်း MNDAA ကိုဖိအားပေးကလာရှိုးကနေစုတ်ခွာခိုင်းနေတယ်လို့သတင်းရင်းမြစ်ကပြောဆိုထားပါတယ်တရုတ်အစိုးရအနေနဲ့1027စစ်စင်ရေးမှာညီနောင်မဟာမိတ်တပ်များကိုထောက်ပံ့မှုလှုပ်ဆောင်ခဲ့ကြောင်းဒေတာတွင်သတင်းရင်းမြစ်များထံကသိရှိရတော့လဲလက်ရှိမှာစစ်ကောင်စီဘက်ကိုရက်တီကတိုင်းရင်းသားတပ်ဖွဲ့များကိုပြန်လည်ဖိအားပေးနေခြင်းဖြစ်တယ်လို့စီရေးနိုင်ငံရေးလေးလာသူဦးစော်ဆန်းကပြောဆိုထားပါတယ်ဥပမာတစ်ခုပြောရမယ်ဆိုရင်ပန်ဆန်းမြို့နယ်ဖိုင်ကောင်းကြီးရွာနားကနယ်စပ်ပေါက်ကနေပြီးတော့1027ဒုတိယလှိုင်းစတင်တဲ့အချိန်မှာတရုတ်အစိုးရကလက်နက်ခဲယမ်းတွေကို MNDAA ကိုကူညီပို့ဆောင်ပေးခဲ့တာကိုခိုင်မာတဲ့ဒေတာတွင်းစီရေးသတင်းအမြစ်ကနေပြီးတော့သိထားပါတယ်လို့၎င်းကပြောဆိုထားပါတယ်လက်ရှိမှာတရုတ်အစိုးရဟာ KIA MNDAA နဲ့ TNL တို့ကိုနယ်စပ်ဂိတ်များပိတ်ခြင်းချင်းချောက်ခြင်းစတဲ့ဒီမျိုးစုံနဲ့ပြန်လည်ဖိအားပေးလျက်ရှိတယ်လို့ပြောဆိုထားပါတယ်တရုတ်ရဲ့ဖိအားပေးမှုကြောင့် MNDAA လာရှိုးကနေစုတ်ခွာခြင်းအပါအဝင်တိုင်းရင်းသားတပ်များနယ်မြေစုတ်ခွာပေးရမှုများဖြစ်လာနိုင်တယ်လို့ဦးစော်ဆန်းကသုံးသပ်ထားပါတယ် TNL KIA နဲ့ MNDAA ဒီ၃ဘွဲ့တဲကတစ်ဖွဲ့နယ်မြေစုတ်ခွာပေးတာနဲ့ကျန်တဲ့နှစ်ဖွဲ့လည်းဆက်ထိလာမှာပဲဒါကို၃ဘွဲ့လုံးကခေါင်းဆောင်တွေကသိရှိထားဖို့လိုတယ်ကို့အဖွဲ့နိုင်ရင်ပြီးရောဆိုပြီးမရဘူးပထဝီနိုင်ငံရေးအရာရှမ်းမြောက်ကဖက်ဒရယ်ပြည်နယ်ထူထောင်မှရမှာပါလို့ဦးစော်ဆန်းကပြောဆိုထားပါတယ်လက်ရှိအခြေအနေမှာစစ်ကောင်စီကတရုတ်အားကိုးနဲ့ရှမ်းမြောက်ဒေသစစ်ရေးဗျူဟာအရာအရေးပါတယ်လာရှိုးမူဆယ်105မိုင်နံပါတ်ကကျေးရွာနောက်ချိုမျိုးများပြန်လည်ရရှိရေးအတွက်ကြိုးပမ်းနေတယ်လို့၎င်းကသုံးသပ်ပြောဆိုထားပါတယ်လာရှိုးနဲ့မူဆယ်105မိုင်ကို AA နဲ့ MNDAA ကထိန်းချုပ်ထားပြီးတော့နံပါတ်ကားကို KIA နောက်ချိုကို TNL တို့ကထိန်းချုပ်ထားတယ်လို့သိရပါတယ်ဒါကြောင့်အထက်ပါနေရာများမှာရှိတဲ့ပြည်သူများစစ်ကောင်စီရဲ့လေကြောင်းသတင်းကိုအထူးသတိပြုနေထိုင်သင့်ပါတယ်လို့ဦးစော်ဆန်းကအကြံပြုထားပါတယ်မတူကွဲပြားတဲ့သဘောထားအမြင်ဘာသာရေးလူမျိုးလက်နက်ကိုင်အဖွဲ့နိုင်ငံရေးပါတီယဉ်ကျေးမှုအားလုံးအတူတကွအေးတူပူမြလက်တွဲနေထိုင်နိုင်မဲ့နီလန်းကိုစဉ်းစားရန်လိုအပ်တယ်လို့လည်း၎င်းကပြောဆိုထားပါတယ်အဓိကမြန်မာနိုင်ငံကစစ်အာဏာရှင်စနစ်ကိုအပိသက်တိုက်ဖို့လက်နက်ကိုင်အဖွဲ့များအားလုံးအရှိန်မလျှော့ဘဲနဲ့အစွမ်းကုန်တိုက်ဖို့လိုပါတယ်လို့ဦးစော်ဆန်းကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းပလဲမြို့နယ်ပလဲမြို့မှာရဲစခန်းကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ24ရက်နေ့မနက်9:30မိနစ်ခန့်မှာပလဲမြို့ကရဲစခန်းအတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုလက်နက်ကြီးအလုံးရေ20ခန့်နဲ့အဆက်မပြတ်ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးပြီး3ဦးအပြင်းထန်ဒဏ်ရာရရှိကရဲစခန်းအတွင်းကအဆောက်အဦတချို့လည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။မနက်9:00ခွဲလောက်ကနေစပစ်တာ
ရှင်းနိုင်လောက်မှပြစ်တာပြီးတယ်စစ်ခွေးတွေဘက်ကလည်းပြန်ပစ်ခတ်တာတွေရှိပါတယ်ကျွန်တော်တို့ရဲဘော်တွေအထီးကိမရှိခဲ့ပါဘူးစစ်ခွေး9ဦးသေပြီးတော့3ဦးအပြင်းထန်ဒဏ်ရာရရှိတယ်လို့ဖျဲသီးသတင်းပေးပို့ချက်အရသိရပါတယ်ဒဏ်ရာအပြင်းထန်ရတဲ့3ဦးကိုတော့ဆေးရုံတင်ထားတယ်လို့ပြောပါတယ်လို့ကျက်တဲ့တက်တော်ကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကိုရင်းမာပင်ခရိုင်တရင်ဆက်တဲ့ကျက်တဲ့တက်တော်ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်အလားတူပဲသခိုင်းတိုင်းရေဦးမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်ကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်မှုရှိကြောင်း Wolf Guerrilla LDF ရေဦး Air Force ကဘိုးရုပ်ကစိုးကပြောဆိုထားပါတယ်အော်တိုဘာလ26ရက်နေ့နေ့လယ်12နာရီခန့်မှာရေဦးမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့စစ်ဆေးရေးဂိတ်ကိုဘိုးရုပ်ကစိုးဦးဆောင်တဲ့ Wolf Guerrilla LDF ရေဦး Air Force အဖွဲ့ကလက်နက်ကြီး၄လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာစစ်တပ်ဂိတ်ဘန်ကာများအနီးလက်နက်ကြီးများကြားရောက်ပောက်ကွဲခဲ့ပြီးတော့စစ်ကောင်စီတပ်သားများထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ခဲ့တော့လေတော်လိုင်းရဲဘော်များအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ပဲခူးတိုင်းဇီးကုန်းမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကို၄ရက်ဆက်တိုက်ခိုက်ခဲ့ရာစစ်တပ်ဘက်ကအယောက်20ထက်မနည်းတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အောက်တိုဘာလ23ရက်နေ့ကစတင်ပြီးတော့ဇီးကုန်းမြို့နယ်ဒိုးနွယ်ရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများဟာအနီးနားမှာရှိတဲ့ကျေးရွာများကိုစစ်ကြောင်းထိုးစီးနှင်းနေတဲ့အတွက်ကြောင့် PDF တပ်ဖွဲ့များနဲ့ထိတွေ့တိုက်ပွဲများဖြစ်ပွားနေခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာအင်အား120ခန့်ပါဝင်ပြီးတော့လမ်းပြအဖြစ်နဲ့လိုက်ပါလာတဲ့ဒေတာတွင်းပြူစောတိများလည်းပါဝင်တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းဟာအောက်တိုဘာလ24ရက်နေ့ညနေ4:50မိနစ်ခန့်မှာဘောပင်ချောင်းမကြီးကိုတရားများထိုးပြီးတော့ဖြတ်ကူးလာတဲ့အချိန်တော်လိုင်းအဖွဲ့များကအလင့်ငိုက်ဝင်ရောက်ပစ်ခတ်တိုက်ခိုက်ရာစစ်တပ်ဘက်ကအများအပြားထိခိုက်ဒေဆုံးမှုရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီပစ်ခတ်တိုက်ခိုက်မှုအတွင်းထိခိုက်ဒေဆုံးခဲ့တဲ့စစ်ကောင်စီတပ်သားများကိုဇီးကုန်းမြို့နယ်ခတ်ချိုကွင်းရွာဘက်ကိုထန်းစင်နေနဲ့ခေါ်ဆောင်သွားတယ်လို့သိရပါတယ်။အောက်တိုဘာလ25ရက်နေ့မနက်9:00နာရီခန့်မှာဘောပင်ချောင်းမကြီးတရားအတိုင်းစစ်ကြောင်းထိုးပြီးတော့ထပ်မံဝင်ရောက်လာတဲ့အတွက်ကြောင့်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကထိခိုက်ဒေဆုံးမှုများပြားကလူအင်အားမမျှတဲ့အတွက်တော်လိုင်းတပ်ဖွဲ့များပြန်လည်ဆုတ်ခွာပေးလိုက်ရတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲများဟာအော်တိုဘာလ26ရက်နေ့အထိဆက်လက်ဖြစ်ပွားနေပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများကပြည်သူများနေထိုင်တဲ့ကျေးရွာများကိုလက်နက်ကြီးများနဲ့ဇက်တိုက်ပစ်ခတ်နေပြီးတော့ရုံချောင်းကျေးရွာအနီးနေထိုင်တဲ့ပြည်သူတအုပ်ကိုလည်းပြစ်တက်ခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာတခုတ်ပင်ရွာအင်တိုင်းကုန်းရွာစေတော်ဦးရွာတင်ခရိုင်ရွာရုံချောင်းရွာအေးရွာ၄ရွာနဲ့ဥယျင်ကြီးရွာကတောင်းနဲ့ချီတဲ့ပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးနေရပြီးတော့ရွာထဲမှာကြန့်ရှိနေတဲ့ပြည်သူများကိုလည်း PDF တပ်ဖွဲ့ဝင်များကကယ်ထုတ်နေရတယ်လို့သိရပါတယ်။စစ်ခွေးအင်အားက120လောက်ရှိတယ်။စစ်ကြောင်းထိုးလာတာကစစ်ခွေးတွေရောပြူစောထီးတွေရောပါတယ်။ကျွန်တော်တို့ကလမ်းကြောင်းပိတ်ဆို့တားဆီးတိုက်ခိုက်တာမှာစစ်ခွေးအသေးပြောက်များတယ်။ပထမဖြစ်တဲ့တိုက်ပွဲကဘောပင်ချောင်းမကြီးကိုတရားထိုးပြီးတော့ကူးဖို့လုံနေတော့တိုက်ခိုက်ခဲ့တာစစ်ခွေးတွေတော်တော်သေးတယ်ထိခိုက်ဒဏ်ရာရတာတွေလည်းများတယ်ဘောပင်ချောင်းမကြီးတရားအတိုင်းစစ်ခွေးတွေကထပ်တက်လာလို့ဒုတိယအကြိမ်တိုက်ပွဲထပ်ဖြစ်တယ်အဲ့ဒီတိုက်ပွဲမှာလည်းစစ်ခွေးအသေးများတယ်စစ်ခွေးသေဆုံးမှုကအယောက်20ထက်မနည်းရှိတယ်လူအင်အားကမမျှလို့ကျွန်တော်တို့ကပြန်ဆုတ်ပေးလိုက်ရတာတိုက်ပွဲတွေကအခုထိဖြစ်နေတော့ပဲရုံချောင်းရွာကပြည်သူ၄ဦးကိုလည်းစစ်ခွေးတွေကလူသားတိုင်းအဖြစ်နဲ့ဖမ်းဆီးခေါ်ဆောင်သွားပါတယ်လို့ BDZM GBK PDF ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကို BDZM GBK PDF နဲ့ပဲခူးရုံးမှအခြေပြုတပ်ဖွဲ့များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းငန်းစုံမြို့နယ်ရဲပတိုင်းကြီးရွာကိုစစ်ကောင်စီအုပ်စုကအော်တိုဘာလ26ရက်နေ့မနက်ပိုင်းမှာစီးနှင်းဝင်ရောက်လူရက်ပြီးတော့နေအိမ်တွေကိုမီးရှို့ဖျက်ဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။26ရက်နေ့မနက်ပိုင်းမှာငန်းစုံမြို့ပေါ်ကထွက်လာတဲ့စစ်ကောင်စီအုပ်စုနဲ့ပြူစောတိအဖွဲ့တွေဟာရဲပတိုင်းကြီးရွာကိုစီးနှင်းဝင်ရောက်လူရက်ပြီးတော့နေအိမ်6လုံးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံ3ဦးကိုပါဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်။အဲ့ဒီစစ်ကောင်စီအုပ်စုစစ်ကြောင်းဟာအော်တိုဘာလ25ရက်နေ့မနက်ပိုင်းကလည်းငန်းစော်နဲ့အနောက်ဘက်ချမ်းမှာရှိတဲ့တားကျင်ရွာကိုလေကြောင်းကနေဘုံကျဲပစ်ခတ်လို့ဒေသခံ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့နေအိမ်3လုံးလည်းထိခိုက်ပျက်စီးသွားသေးတယ်လို့မြင်းကြံခရိုင်တရင်6တပ်ခွဲ3တာဝန်ရှိသူကပြောပါတယ်။လေကြောင်းတိုက်ခိုက်မှုကအမျိုးသမီး3ဦးနဲ့အမျိုးသား2ဦးထိခိုက်ဒဏ်ရာရတာတွေရှိခဲ့ပါတယ်။အသက်အန္တရာယ်ကတော့မစိုးရိမ်ရပါဘူးလို့ Special Task Force ငန်းစုံမြင်းကြံခရိုင်တရင်6တပ်ခွဲ3ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။လက်ရှိအောက်တိုဘာလအတွင်းမှာငန်းစုံနဲ့အနောက်ချမ်းကိုငန်းစုံမျိုးပေါ်မှာရှိတဲ့စစ်ကောင်စီအုပ်စုနဲ့ပြူစောတိတွေကစီးနှင်းဝင်ရောက်လူရက်တာနေအိမ်တွေကိုမိရှုဖျက်ဆီးတာနဲ့ဒေသခံတွေကိုဒဇာကန်အဖြစ်နဲ့ဖမ်းဆီးခေါ်ဆောင်တာချင်းချောင်းဝင်ညစ်တာတွေကိုလှုပ်ဆောင်နေတယ်လို့ငန်းမြာကြီးရွာကိုပြန်လည်သိမ်းပိုက်ခဲ့တဲ့စစ်ကောင်စီအုပ်စုနဲ့ပြူစောတိတွေကလည်းဒေသခံပြည်သူတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်တာပြည်သူပိုင်နေအိမ်တွေကိုဖောက်ထွင်းလူရက်မီးရှို့တာတွေကိုလှုပ်ဆောင်နေတာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောဆိုထားပါတယ်။
ပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့ကငန်းမြကြီးရွာကိုပြန်လည်အထိုင်ချတပ်ဆွဲခဲ့တဲ့စစ်ကောင်စီအုပ်စုနဲ့ပြူစောတိအဖွဲ့တွေကငန်းမြကြီးနဲ့အနီးဝန်းကျင်ကဒေသခံပြည်သူအယောက်20ကျော်ကိုဖမ်းဆီးပြီးတဲ့နောက်ဓာတ်နဲ့မှုံပြီးနှိပ်စက်ခဲ့တာကြောင့်အမျိုးသားတို့တည်ဆုံခဲ့သလိုအများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Special Task Force ငန်းစော်ငင်းကြံခရိုင်တရင်6တပ်ခွဲ3ကပြောဆိုထားပါတယ်လက်ရှိမှာတော့ငန်းမြကြီးရွာထဲမှာစစ်ကောင်စီအုပ်စုတွေကဖမ်းဆီးထိန်းသိမ်းထားတဲ့ပြည်သူတွေရဲ့နောက်ဆက်တွဲသတင်းတွေကိုတော့မသိရသေးဘူးလို့အဲ့ဒီတပ်ခွဲကတာဝန်ရှိသူကပြောပါတယ်ငန်းမြကြီးရွာမှာအထိုင်ချထားတဲ့စစ်ကြောင်းကပြန်မထွက်သေးဘူးဗျဖမ်းဆီးခံထားရတဲ့ပြည်သူတွေကိုပြန်ပြီးတော့လွတ်မလွတ်နဲ့နှိပ်စက်ခံရပြီးတေဆုံးတာထပ်ရှိသေးသလားဆိုတာကိုတော့ကျွန်တော်တို့သတင်းမရသေးပါဘူးခင်ဗျာလို့သူကပြောပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုရဲ့ရန်ချောင်းငန်းမြကြီးရွာအပါအဝင်အနီးဝန်းကျင်မှာရှိတဲ့တဖန်းသာစီသာပေါတော်ချောင်းမိုးတောင်ဒုံတင်ရွာသားအေးတရက်ချိုဝင်စတဲ့ကြေးရွာတွေကဒေသခံပြည်သူတွေထောင်နဲ့ချီပြီးတော့စစ်ဘေးတိမ်းရှောင်နေကြပြီးစားတဲ့ရိတ်ခါနဲ့အကူအညီတွေကိုလိုအပ်နေတယ်လို့သိရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ